ဘုရားသခင်ခရစ်တော်၏အသွေးတော်အပြင်ကိုရရှင်ရှေ့မောက်သို့ရှိကြပါ၏။တန်ရှင်သောဝိညာဉ်တော်အပြင်ဒါဝိညို့ကိုစကားပြောတော်မူပါ။ကိုရလိုတော်သည်ဒီနေရာ၌ထင်ရှားစေပါ။ကိုရအကြည့်ရှုကြွလာပြီးတော့မှကောင်းချီးပေးတော်မူပါ။ယေရှုတင်ပါ၏ဖာ။တန်ရှင်တော်ဝိညာဉ်တော်ဖျားကိုတော့ကိုယေရှုတင်ပါ၏။နှုတ်ကပတ်တော်ကိုချီးမြှောက်လက်ကောင်းချီးပေးပါမည်အကြောင်းတခင်ခရစ်တော်ဖျားနာမတော်များကိုအမိပြုလက်ယုံတည်စွာမျက်မောက်တော်ထဲသူတူဝင်ကြပါ၏ဖျားသခင်။အာမင်။အလုံးပြန်ထမ်းရအောင်။ရတန်ဖျားရှင်ကောင်းချီးပေးပါစေ။ဟာလေလုယာ။ကျွန်တော်ဖျားသခင်ကအံ့ဖွယ်သောအမှုကိုပြုသောဖျားရှင်ဖြစ်တယ်။ဒီနေ့ကျွန်တော်မျော်လင့်ကြံစီသမျှထက်အလွန်ထူးခြားစွာပြုတဲ့ဘုရားသခင်ဖြစ်တယ်။ဆိုတော့နှုတ်ကပတ်တော်တစ်ပိုက်ကျွန်တော်တို့တွားရအောင်။ဧဖက်အခန်းကြီး3အငယ်20မှာယေရှုပြု၍သူတို့ကလိုက်ဆိုရအောင်။ငါတို့၌ပြုပြင်သောတကိုးတော်အတိုင်းငါတို့တောင်းပန်ကြံစီသမျှထက်အလုံးထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဖရာသခင်ယေရှုခရစ်အားဖြင့်အသင်းတော်၌ကဘာအဆက်ဆက်ဘုန်းကြီးတော်မူစေတည်းအာမင်ဆိုတော့ဒီနေ့ကျွန်တော်တို့မျော်လင့်တောင်းပန်ကြံစီသမျှထက်ဖရာသခင်ရဲ့အကြံစီတော်ကတာ၍ထူးခြားတာဖြစ်ပါတယ်ဆိုတော့ဒီနေ့တခါတခါကျရင်လူဆိုတာကစင်စာတပ်ပါတယ်တွေးတော်တပ်ပါတယ်သူညာတော်လဲဖယားသခင်ရဲ့အကြံအစီကပူကောင်းပါတယ်ပြောပြချင်တယ်ဆိုတော့ဒီနေ့ကျွန်တော်မြန်မာပြည်မပြန်ခင်ကအမျိုးမျိုးစဉ်းစားတာပေါ့ဘာစဉ်းစားလဲဆိုတော့ကလေးရ၂ယောက်နော်ကျွန်တော်ရယ်ဆိုတော့၄ယောက်ကိုမရောက်သွားရင်လှုပ်ဆရာကလည်းဘာမှမရှိဘူးလေတခြားအလုပ်လည်းမရှိဘူးတခြားအလုပ်လည်းမလုပ်မှမလုပ်တာဆိုတော့လူဆိုတာစဉ်းစားတာပေါ့နော်ကျွန်တော်ဇနီးတယ်ဆိုလဲလာလာပြောတယ်ဒါမိန်းကလေးဆိုတော့နားလဲတယ်နော်မိန်းကလေးဆိုတော့မိန်းကလေးရဲ့အာစဉ်းစားတတ်တဲ့သူတို့ရဲ့အတွေးအခေါ်ကရှိတော့လာလာပြောတယ်လာပြောပြီမဲ့ကျွန်တော်ဘာပြောလဲဆိုတော့ဖယားသခင်လှုပ်มาပါလို့ဖယားသခင်လှုပ်ပေးมาပါလို့အဲ့လိုပဲပြင်ပြပြီးတော့သူ့ကိုနှစ်သိပ်ပေးရတယ်အခုတော့နှစ်နှစ်ဝန်းကျင်မှာဖယားသခင်ယေရှုတော်ကြောင့်ကျွန်တော်တို့ပြန်သွားတဲ့အခါမှာကျွန်တော်တို့မျော်လင့်ထားတဲ့အရာတွေထက်ဖယားရှင်ကအလွန်ထူးခြားစွာအသင်းတော်မှာအလုပ်လုပ်နေတယ်ဆိုတာတွေ့ရပါတယ်ဟာလေလုယာဆိုတော့ဖယားရှင်ယေရှုတော်ကိုချီးမွမ်းပါတယ်တကယ်လို့ကျွန်တော်ပြန်သွားတဲ့အခါမှာတလမှာအသင်းတော်ကအလုံငွေဘလောက်ရလဲဆိုလို့ရှိရင်လေအလုံငွေကောက်တာတလမှာ3000ရတယ်မြန်မာငွေဘလောက်ရလဲဆိုဘတ်နဲ့တွက်ကြည့်တော့နော်တလဘလောက်ရလဲ3000ရတယ်ဒါပေမဲ့ဆုတောင်းတော့ဖျားခင်ကောင်းမြတ်တယ်ဖျားရှင်ကြီးမြတ်တယ်ဖျားရှင်ဘုန်းကြီးတယ်ဟာလေလုယာကျွန်တော်တို့မျော်လင့်ကြံစီသမျှထက်ဖျားခင်ကအလုံထူးခြားစွာသင်းတော်မှာကောင်းကြီးပေးလာတယ်တွေ့ရတယ်အသင်းတော်မှာအခုလေအလူငွေနဲ့ပတ်သက်လာလို့ရှင်သူတက်လာတာပေါ့ဟာလေလုယာပဲဖြတ်ရှင်ကောင်းမြတ်တယ်ပြီးတော့မှဆုတောင်းတယ်အသင်းတော်ထဲမှာအမာခံဖြစ်ဖို့အမာခံရှိသောသူတွေဖြစ်လာဖို့ဆုတောင်းလာတဲ့အခါမှာဖခင်ကအံ့ဩပေးရလုပ်တယ်ကျွန်တော်တုံးခွေမရဲ့ယောက်ျားကအလုပ်တစ်ခုလုပ်မယ်ဆိုပြီးတော့မှကျွန်တော်လာတိုင်ပင်တယ်လှုပ်ဆန်းပါလို့လှုပ်ရှင်ဖခင်ယေရှုတော်ကြောင့်ပါပဲသူဝတ်သားတုတ်ထူးဆိုင်ရောင်းတော့ဖျားသူကောင်းကြီးပေးတယ်အာမင်ဖ
ဖျားခင်သူ့ကိုကောင်းကြည့်ပေးအောင်ကဝက်သားဒုတ်ထိုးဆိုင်ကနေပြီးတော့မှဘာဖြစ်လဲဆိုတော့စားတော့ဆိုင်ဖြစ်လာတယ်သူကအခုတော့တထေးဖြစ်နေတယ်သူကနော်အလုသမား10ရောက်နေသူကအာအရင်တော့တော့ဘာမှမဟုတ်ဘူးနော်ဒါပေမဲ့ဖျားသူ့ကိုကောင်းကြည့်ပေးလာတဲ့အခါမှာသူကအလုသမား10ရောက်နေသူကလောလောဆယ်အလုရှင်ပေါ့နော်တထေးဖြစ်လာတယ်နောက်ဘာဖြစ်လာလဲဆိုတော့ဂျေဇုတော်ကြောင့်အသင်းတော်မှာလိုအပ်တဲ့အရာတွေပွဲလုံးမယ်တခုခုလုံးမယ်နော်အဲ့ဒီဆရာကြီးလာတော့မယ်ဆိုလို့ရှိရင်သူကအမာခံဖြစ်တယ်နော်တွင်းနာကဖယားသခင်ကအသင်းတော်ကိုကောင်းကြီးပေးလာတဲ့အခါမှာစီးပွားရေးသမားတွေလည်းကောင်းကြီးပေးတယ်ဆိုတာတွေ့ရတယ်။ဒါကြောင့်သူအဖြစ်လဲအသင်းတော်ကကောင်းကြီးမင်္ဂလာဖြစ်လာတော့ဆိုတာတွေ့ရတယ်။ဒါကြောင့်မို့ကျွန်တော်တို့မျော်လင့်ကြံစီသမျှထက်ဖယားသခင်အောဖယားလုပ်တဲ့ဖယားသခင်ဖြစ်ပါတယ်။ဒါကြောင့်မို့ဘေးနားလူပြုံးပြုံးလေးကြည့်အောင်အားမငယ်နဲ့စိတ်ဓာတ်မကြနဲ့စိတ်မပြဲနဲ့ဘုရားသခင်ကလေစင်စင်းစားတာထက်အဲ့ထက်ကောင်းတဲ့အရာဘုရားသခင်သင်ကိုစင်စားထားပေးတယ်လို့လက်ကိုတီးလိုက်တော့ဘုရားကိုချီးမွမ်းရအောင်ဟာလေလုယာဆိုတော့ကျမ်းစာထဲမှာအဖြစ်ပြက်တစ်ခုရှိတယ်လေသူ့ဘဝထဲမှာမျောလင့်ချက်ကြီးကြီးမားမားထားပြီးတော့မှသစ္စာရှိစွာပုံမှန်အလုပ်လုပ်တဲ့လူတယောက်ရှိရအဲ့ဒါဘာလို့လဲဆိုလို့ရှင်တမန်တော်အခန်းကြီး3ထဲမှာလမ်းမလျှောက်တတ်တဲ့သူအဲ့တမန်တော်အခန်းကြီး3ထဲမှာလမ်းမလျှောက်တတ်တဲ့သူကသစ္စာအယံရှိတာပဲဘယ်လိုသစ္စာရှိတယ်သိလားနနဲ့ချိန်နနဲ့3ချက်တည်းအချိန်မရောက်ခင်မှာသူကဗိမာန်တော်တကားရှိမှာသူကအရင်ကြိုရောက်တာတလားသူအရင်ကြိုရောက်ထားတယ်လာတဲ့သူတွေကိုသူပါလို့လဲဆိုမျောလင့်ချက်ကြီးကြီးထားပြီးတော့မှတောင်းစားတယ်နော်သူအလုပ်ကျွန်တော်တို့ရောသူ့လိုဇွဲရှိတာသူ့လိုဇွဲရှိနိုင်ပါမလား9နာရီကျန်းစာတင်တယ်ဆိုပါဆို10နာရီကလေးကရောက်လာဇွဲရှိတာသူ့လိုသူဇွဲရှိတယ်နော်ဒါမဲ့သူတဲ့ပို့ပြီးတော့မှဇွဲရှိတာကသူ့ကိုဆယ်လာတဲ့သူတတိထားမင်းလားမသိသူကျွန်တော်ထင်တာသူတို့နှစ်ယောက်ကများဟိုတရားရိုက်90 90မြတ်စားလာတော့မသိဘူးပေါ့နော်ဘာလို့ဆိုသူ့ကိုအမြဲတမ်းအဲ့ဒီလူကဗိမာန်တော်တကားရှိမှလာလာချပေးရဟုတ်တယ်နော်လာလာချပေးတယ်ပြီးပြန်သွားတာဖြစ်မှာပေါ့သူလာပြီးတော့ဆိုတော့ तू ကအဲ့ဒီချိန်မှာတတိနဲ့လာပြီးတော့မှနည်းနည်းချိန်ဒီသုံးချက်တီးချိန်ရောက်တဲ့အခါမှာဆုတောင်းဖို့လာတဲ့ပေတရုနဲ့ယောဟန်ကသူ့ကိုတွေ့တယ်သူ့ကိုတွေ့တဲ့အခါမှာပေတရုကဘာပြောလဲငါ့ကိုကြည့်တယ်ကျမ်းစာထဲမှာအဲ့လိုရေးရနော်ငါတို့ကိုကြည့်လို့ရေးရဆိုတော့ဟိုကလည်းရလို့ရညာကြည့်တာပေါ့ကြည့်ခိုင်းတာလေကြည့်တော့ပေတရုကဘာပြန်ပြောလဲငါတို့မှာရွှေလည်းမရှိဘူးတဲ့ငွေလည်းမရှိဘူးတဲ့ပြီးရောလေအဲ့ဒီလူကဘာတောင်းနေတာလဲဆိုတော့ရွှေပဲရရငွေပဲရရ तू ဘာလုပ်လဲ तू တောင်းနေတာဆိုတော့ तू ဘာကိုမျောလင့်လဲဆိုတော့မျောလင့်ချက်ကြီးကြီးနဲ့ तू ဘာထားလဲဆိုတော့လူကိုမျောလင့်ချက်ထားတယ်ဟုတ်လားဒါမဲ့ဟိုကလည်းမင်းကိုရွှေပေးစရာရွှေလည်းမရှိဘူးငွေလည်းမရှိဘူးဆိုတော့ငါကြည့်မိတာမားပြီထင်တယ်ပေါ့ဟုတ်တယ်မဟုတ်လားဒါမဲ့ပေတရုကဆက်ပြီးပြောတယ်ဗျပေတရုကဘာဆက်ပြောလဲဆိုရင်တဲ့ငါတို့မှာရှိတဲ့အရာလေးပြီးမယ်နာဇရက်မြို့သားယေရှုနာမ၌ထပြီးတော့မှလမ်းသွားလို့လို့ပေတရုပြောတယ်။ဒါပေမဲ့နော်စဉ်းစားဘူးလားစဉ်းစားကြည့်ရအမြဲတမ်းပတ်စံတောင်းစားနေတဲ့သူကထပ်ပြီးလမ်းလျှောက်ဖို့စဉ်းစားဘူးမလားမစဉ်းစားဘူးဗလားစဉ်းစားကြည့်လေဒါပေမဲ့ပေတရုလည်းပြောလေပြောရောတဲ့သူကမတည့်ရလားသူမသူ့ရဲ့ခြေတော့တွေက
အကျော်တွေကအားရှိလာပြီးတော့မှတဲ့ပေတရုတို့ယောဟန်တို့နဲ့အတူတဲ့ဗိမာန်တော်တဲ့ကိုဝင်ပြီးတော့မှတဲ့ဘုရားသခင်ကိုချီးမွမ်းတယ်ဟာလေလုယာဘယ်လိုချီးမွမ်းလဲဆိုတော့ကလည်းခုံလည်းသူဘယ်မှာ praise and worship တင်တဲ့တက်တယ်သူဘယ်မှာကျန်းစာကြောင်းတက်လဲချီးမွမ်းဖို့အခုကချီးမွမ်းကိုယ်ကွယ်ခြင်းကြောင်းနေပါဖွင့်တယ်လေရန်ကုန်မှာဟုတ်မလားချီးမွမ်းကိုယ်ကွယ်ဖို့ရတဲ့ကြောင်းတက်ရအောင်ဆိုပြီးတော့မှချီးမွမ်းကိုယ်ကွယ်ခြင်းတောင်းလဲရှိတယ်ဒါပေမဲ့တသက်လုံးတုံးစားလာတဲ့သူကကလျက်ခုံနဲ့ဖျားကိုချီးမွမ်းပြီးတော့ဗိမ္မာန်တော်တဲ့ဝင်သွားတာပြောချင်တာပါလေသိလားတစ်ချိန်လုံးတသက်လုံးသူ့ရဲ့အသက်တာထဲမှာချီနှောင်ခြင်းထဲမှာရှိတယ်မလွတ်မြောက်ဘူးဒါပေမဲ့ဒီအချိန်မှာကြတော့သူလမ်းလျှောက်ခွင့်ရသွားတာကိုတင်းနဲ့ဝမ်းသာရင်းနဲ့ဖျားရှင်ကိုချီးမွမ်းနေတာဖြစ်တယ်ဟာလေလုယာချီးမွမ်းခြင်းဆိုတာကအထဲကဖြစ်တာဖြစ်တယ်သူများသင်လို့မရဘူးအထဲမှာဖြစ်နေရင်လေမချီးမွမ်းနဲ့ပြောရင်လေချီးမွမ်းမှာပဲချီးမွမ်းလိုက်လို့ပြောရင်တော့ပူဆိုးတာပေါ့ဟာလေလုယာမချီးမွမ်းနဲ့ပြောရင်လေချီးမွမ်းမှာပဲဘာဖြစ်လို့လဲသူ့ရဲ့မျော်လင့်ခြင်းကလူစီမှာသူမျော်လင့်လို့မရဘူးဒါပေမဲ့ခရစ်တော်ဖယောင်းသခင်၌သူလမ်းလျှောက်ခွင့်ရတယ်ဆိုတာကိုသူတိတော်ကြောင့်ချီးမွမ်းနေခြင်းဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလဲခရစ်တော်အားဖြင့်ငရဲကနေလွတ်ခြင်းဖြစ်တယ်ခရစ်တော်အားဖြင့်ထာဝရအသက်ကိုရတာဖြစ်တယ်ဒါကြောင့်အဲ့ဒီသွန်လောင်းသောခရစ်တော်ရဲ့အသွေးတော်အားဖြင့်ကျွန်တော်တို့ကဘာဖြစ်လဲအသက်ကိုရတာဖြစ်တယ်ဒါကြောင့်အဲ့ဒါကိုသိတဲ့အပေါ်မှာကျွန်တော်တို့ဘာလို့မလို့ချီးမွမ်းနေခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်မို့ဘေးကလူပြန်ပြောရအောင်အားငယ်နေလားစိတ်ပြက်နေလားချီးမွမ်းလိုက်ပါဘာဖြစ်လဲတိလားအားငယ်တာနဲ့စိတ်ပြက်တာနဲ့ချီးမွမ်းတာနဲ့ဘာမှမဆိုင်ဘူးဟုတ်လားချီးမွမ်းတာဘာလို့ချီးမွမ်းလဲအားငယ်တယ်ဆိုတာဘာနဲ့ဆိုင်လဲကိုယ်နဲ့ဆိုင်တာလေဟုတ်တယ်မဟုတ်လားဒါတပည့်လူစတာအားငယ်တာရှိလားအခြေအနေအခက်ခဲတွေရှိနိုင်လားရှိနိုင်ပါတယ်ဒါပေမဲ့အငဲတဲ့အချိန်မှာဝမ်းနေတဲ့အချိန်မှာချီးမွမ်းရတာနဲ့ပျော်တဲ့အချိန်မှာချီးမွမ်းရတာပဲဟာပူကောင်းလဲဟာလေလုယာပူကျဲတယ်မလားနော်ပျော်တဲ့အချိန်မှာဟာလေလုယာပူကျဲတယ်နော်မပျော်တဲ့အချိန်မှာဟာလေလုယာလို့အာမင်ထူးရင်တော့မှယင်ထဲမှာဟာတာတာနဲ့အာမင်ထူးနေတာလေဘာဖြစ်ထားလိုက်ပါတော့ဒီနေ့လမ်းမလျှောက်တတ်တဲ့သူကယေရှုခရစ်တော်ဖခင်နာမ၌လမ်းလျှောက်ပြီးတော့မှဘိမှန်တော်တဲကိုဝင်သွားတယ်ဒါဆိုရင် तू လမ်းလျှောက်တတ်တာ तू ဘယ်ထဲဝင်သွားလဲဂျေဇုတော်ကြောင့်ဒီမှာလူများစွာထိုင်နေတွေ့ရတယ်ကျွန်တော်အဲ့ဒါကိုဘာသင်ခန်းစာရလဲတိလားတချို့လူတွေကလေဖယားကြောင်းလာဖို့ခေါ်ရတယ်နော်ဒီတည်းမှာပါလားမသိဘူးတိုက်ဆိုင်ခွင့်လို့ဒါပေမဲ့လမ်းမလျှောက်တတ်တဲ့သူကဖယားသခင်ရဲ့ယေရှုတော်ကြောင့်လမ်းမလျှောက်တတ်တဲ့သူကဗိမာန်တော်တကားရှိမှသူများသူ့ကိုလာချထားပြီးတယ်။ဖယားကြောင့်ရောက်လားရောက်လားဗိမာန်တော်ရောက်လားရောက်တယ်။ဒါပေမဲ့အထဲတည်းမရောက်ဘူး။ဟုတ်လား။တချို့ဖယားကြောင့်လည်းရောက်လားဒါပေမဲ့ဘယ်အထဲမရောက်လဲသိလား။မျက်မှောက်တော်အထဲမရောက်ဘူး။မျက်နာတော်ပဲပေါ်နေတာ။နော်ဖယားသခင်မျက်နာတော့မဟုတ်ဘူးဘယ်သူမျက်နာလဲကိုမကျေနပ်တဲ့သူရဲ့မျက်နာ ड़ी ဟုတ်တယ်မလားကိုအတင်းတွေထားတဲ့သူရဲ့မျက်နာ ड़ी ပေါ်တက်လားပေါ်တက်ပါလားဆိုင်လားမဆိုင်ဘူးဒါကြောင့်ဖယားကိုချီးမွမ်းတဲ့အခါမှာကျွန်တော်ဖယားသခင်ရဲ့မျက်မှောက်တော်ထဲမှာဘာဖြစ်လဲနေတတ်ဖို့အရန်လိုပါတယ်ဒါပေမဲ့အဲ့မှာထူးဆန်းတာတစ်ခုကလမ်းမလျှောက်တတ်တဲ့သူကနာဇရက်မြို့သားယေရှုနာမ၌ထပြီးတော့မှလမ်းလျှောက်ပါဆိုတာကသူ့ရဲ့နားနဲ့ကြားတာဖြစ်တယ်သူ့ရဲ့နားနဲ့ကြားသောကြောင့်သူကယုံတယ်ယုံသောကြောင့်ဘာလို့လဲထတယ်ဒီနေ့ကျွန်တော်အားပေးခြင်းတယ်ယုံကြည်ခြင်းဆိုတာဘာနဲ့ဘာအဖြစ်လဲ
ချင်းအာဖြင့်ဖြစ်၏ချမ်းသာခြင်းဆိုတာလေဘုရားသခင်ရဲ့စကားတော်အာဖြင့်ဖြစ်တယ်ဒါကြောင့်မို့ဒီနေ့နောက်ပြီးတော့မှနောက်ထပ်အဖြစ်ပြက်လေးတစ်ခုနဲ့အားပေးခြင်းပါတယ်အဲ့ဒါကဘယ်မှာတွေ့ရလဲဆိုတော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၄ထဲမှာရှိတဲ့အကြောင်းအရာလေးကိုပြောပြပေးခြင်းပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၄အငယ်49ကနေပြီးတော့မှကျွန်တော်တို့51အထိမှာနော်သူကကျွန်တော်တို့ဖတ်ကြရအောင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၄အငယ်49မှာကျွန်တော်တို့53ထိเนาะကျွန်တော်သူတို့ကဖတ်ကြရအောင်လို့ကဲ1နှစ်တော့ယေရှုသည ကျေးဇူးတင်ပါတယ်အားလုံးဘုရားရှင်ကောင်းကြီးပေးပါစေလို့ဒီဖြစ်ပျက်လေးကဘာတွေ့ရလဲဆိုတော့အမတ်တယောက်ရှိတယ်တဲ့အဲ့ဒီအမတ်ကတဲ့သူ့မှာသားတယောက်ရှိတယ်ယေရှုခရစ်တော်ဖယားသခင်ကယုဒပြည်ကနေဂါလိလဲပြည်သို့ရောက်နေတာကိုအဲ့ဒီအမတ်ကြားတဲ့အခါမှာတဲ့အဖြစ်ပျက်ကဘာလဲဆိုတေခါနင်းဖြစ်သောမိမိသားစီသို့ကြွ၍အနာယောဂါကိုငြိမ့်စေဖို့ရန်တို့တောင်းပန်ဖို့တခင်ရှုခရစ်တော်ဘုရားစီကိုသွားတာဖြစ်တယ်သူရဲ့အကြံစီကတခင်ယေရှုခရစ်တော်ဘုရားကြွလာတယ်တခင်ယေရှုခရစ်တော်ဘုရားသခင်ကြွလာတာကိုတခင်ယေရှုဘုရားစီကိုသွားမယ်တခင်ယေရှုဘုရားစီကိုသွားပြီးမှတခင်ယေရှုကိုတောင်းပန်မယ်တောင်းပန်ပြီးတော့မှသူ့ရဲ့အိမ်ကိုခေါ်သွားမယ်သူရဲ့သားကိုဆုတောင်းပေးဖို့အနာယောဂါငြိမ်းချင်းလှုပ်ပေးဖို့ရတဲ့ယေရှုခရစ်တော်ဘုရားစီကိုသွားတာဖြစ်တယ်။ဒါပေမဲ့တကယ်ယေရှုခရစ်တော်ဘုရားသခင်စီကိုသူရောက်သွားတဲ့အခါမှာအငယ်49မှာသခင်အကျွန်ုပ်သားမသိမီကြွတော်မူပါဟုရှောက်ပြန်၏ယေရှုကလည်းသွားတော်သင်ဤသားသည်အသက်ချမ်းသာရပြီဟုမိတ်တော်မူ၏ဟာလေလုယာစဉ်းစားကြည့်ရအောင်သူစဉ်းစားတယ်သူကြံစီတယ်သူအဲ့လိုပြောမယ်ဆိုပြီးတော့မှစဉ်းထားထားတဲ့အတိုင်းအဲ့ဒီစဉ်းစားထားတဲ့အတိုင်းလိုပဲသခင်ယေရှုခရစ်တော်ဘုရားစီကိုရောက်သွားတယ်ယေရှုဘုရားစီကိုရောက်သွားတော့သူစဉ်းစားထားသလိုမျိုးမဟုတ်ဘူးဖြစ်နေတယ်သူစဉ်းစားတာကကိုတော်ကြွပေးပါကိုတော်ကိုခေါ်လာမယ်ပြီးလို့ရှိရင်သူ့အိမ်ကိုခေါ်သွားမယ်အနာရောဂါငြိမ်းချင်းလောက်ခိုင်းမယ်လို့သူစဉ်းစားထားတော့ညာလေယေရှုခရစ်တော်ဘုရားသခင်စီကိုရောက်သွားတဲ့အခါမှာယေရှုကိုသူပြောတဲ့အခါမှာယေရှုသူ့ကိုပြောတဲ့စကားအယံထူးဆန်းတဲ့သင်သွားတော်သင်သာအသက်ချမ်းသာရပြီဟာလေလုယာသူသွားလာသွားတယ်ပြောလာပြောတယ်သူဘာနဲ့ရှောက်လာတယ်လဲဆိုလို့ရှိရင် तू ကသခင်ခရစ်တော်ဖယားစီကိုယုံကြည်ခြင်းနဲ့ရှောက်ခဲ့တာ
young teaching at two shout lade, crypto paya and miamoto, crypto payasi go yaw lade akama, crypto pure as a gago to jare, pa jala sura, thin thwaddle. Thin eat thadi a that chanda, jabi lu, jala dana to a balola sura, pian let bidoma, pian dwara pite. Hallelujah. Yonji jene, shout lado. Parking, a mati, yonji jene, pian le lake up here. Two son and a mile canaga ballet, sudo. Lana twasene. Mimi nge daddy, kayi ucho la ye, kodo eat daddy, a fet chanda ya babi who, jah shao jai. A bear chain net, tetha chendo, yaldani who, mele. Mane kunanai a chain night, piana, pyo badi who, shao jai. To a chenga, thin eat thadi, a fet chanda yabi who, ye shu mate omdo, a chain pitigu, a ba, fi yue. Hallelujah. A baga, ain't pian yama, tu tha pyo thwara mo babu. A baga, lama thware a chema, ne dane tuima, tu tha pyo thwara mo babu. The king crypto payal can tuko pure as a ga, thin thwaddle, pure like a chinga, young ti china to pian let a chima, any chima gara to tha na yoga nyingo rafide. Hallelujah. To myolinda, bam yolinle. Crypto kodwame. Kodwawidoma ingo, kodwawidoma balole, and na yoga nyingo sutang kaime. To thwala, to myolinla. Damn, to me, a lynch and see the mere te crypto look to a day alone to chara fit there. Pian le la da ne. To ta piore a chain a quetti wave fit there. Chitonia kumarmado, Yogi chinzu abale. Jana chin afim fit there. Jana gendile. Payas a god of fit there. Didn't Eddie a maga produce a gajale? The John Chitonia kumarmajan on no so chine. Payas a god, mian mian natomba. The chap yore saga, nukapato saga moho solution, lin na pe talaiva. Nasi, machilu, bekuago, kani dalai. Babia, cha cha, natang in kula, say that cha. Ku say pierre, no. Yogi chin tola, wouldn't need that shit, yogi chin, benayo, the mum dido. The apichene. Payasa gago, be jabu pide. Payasa gago, tu chare akama, tu bafile. Yogi chin a pian lela. Yogi chin di. Mau lihat baca dia lihat biasa titi malay, yang cincin lu pula dia kah, yang cincin dia lu pula dia kah, mabah file, jangan aje apa yang pi sura origin le, tadi ya le, nanti baca dia lumidiga, dah belam ya jangan titi pok, bahasa lumidiga lu pula yang file di tema, si bidawe, no telah bidawe, no satu mian mian pula lumidiga. Lui itu tu yau dole, anak dah dah deh, si ini jalan le si lah, dah jalan lumi di galu piala lumi kritor naik si le tadi ya, lihat apa la, macam mo yang cincin lo piala kah mah, yang cincin di, jangan cincin sa origin ni be, tapi tu mian le lah, amma ka, tu mian le, mian le doa ya gua dua balong le, bercai mah mian mau piul le, jarai cai mah, bercai mah mian piul le. Yongji chen so da miyam mao piu ade akha maa de yongji chen a yakku phe de de chan do SOW wa ting gan sa maa le ting ya le tu chan le cha wu na tu piang le lai de chen maa pin le tu ya ta hu ma namai le khana phe ni phe de hallelujah di ni chito nyi kum maa maa chan a pe chen de at ta da maa ma phe nai ne ya de miyam miyam soa si nai maa le dai me di ni ga sa bi do maa payyad khen ga ngalu miyam lin chan si ta miyam te Alone two chas or a few nine days, Sudago. You near sap with Oma, some pitch a chap with Oma. Yaddi Lazama. Hallelujah. Pay up over a loopy major no yone. Pelican Jesu or two beds or chiman at Kuka Ballas way. General suit down tap with Oma, General suit down people. Apician there. Sunday school a song salvo. Suit down like a manica, tenny long way. Pialkin Jesu do jump, Babe.
ဒီကိုမလာခင်လေးမှာဖယားကိုချစ်တဲ့ညီလေးတယောက်ကကျွန်တော်တဲ့အခုလိုကောင်းကြီးခံစားရတာကျွန်တော်ကြောင့်မဟုတ်ဘူးတဲ့ဖယားသခင်ရဲ့ကျေးဇူးတော်ကြောင့်ပါပဲတဲ့အဲ့ဒါကြောင့်မို့တဲ့အဲ့ဒီ Sunday School အဆောင်အတွက်သူမြန်မာငွေ၄သိန်းပါဝင်သွားတယ် hallelujah ဘာမှမလိုပါဘူးဒီခါမှဒါပေမဲ့သူစိတ်ထဲမှာဖြစ်တဲ့အရာကိုသူကောင်းကြီးလိုချင်သောကြောင့်သူယူလိုက်တာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်ပြောချင်တာကပါလဲဆိုတော့ကျွန်တော်တို့မျော်လင့်တာထက်ဘုရားသခင်ပို့ပြီးကောင်းတာဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့ကြံစီတာထက်ဘုရားသခင်ရဲ့အကြံစီကပါပြီလေ။သာ၍မြင့်တယ်။ဒါကြောင့်မို့ယုံကြည်ခြင်းနဲ့ရှောက်လာသောဖခင်သည်ယုံကြည်ခြင်းနဲ့ကြားတဲ့တရားစကားအပေါ်မှာပြန်လည်လာတဲ့အခါမှာသူ့ရဲ့သားသည်အနာယောကငြင်းချင်းခံစားရတာဖြစ်တယ်အသက်ချမ်းသာခြင်းကိုရတာဖြစ်တယ်သေခါနီးဖြစ်သောသူ့ရဲ့သားကကျမ်းမာခြင်းသို့ရောက်ပြီးတော့မှအသက်ရှင်ခွင့်ကိုရတာဖြစ်ပါတယ်သူနီးတူစွာပင်လင်သင်ရဲ့ညီကူမောင်နှမသင်တိသောသင်ရဲ့တငယ်ချင်းတချို့တွေကသေခါနီးဖြစ်နိုင်တယ်တိလာသေးခါနီးဆိုတာဝိညာဉ်ရေးရမှာသေခါနီးဖြစ်တဲ့သင်ရဲ့မိတ်ဆွေတငယ်ချင်းတွေသင်မှာရှိလားယုံကြည်ခြင်းနဲ့သူ့အတွက်စပြီးနေ့ကဆုတောင်းပေးပါအောင်အိုးဖယားဖယားသခင်လှုပ်ပေးမှာဖြစ်တယ်ကြီးမားသောအရာဖယားသခင်သင်ကိုလှုပ်ပေးမှာဖြစ်တယ်သင်ညီကူမောင်နှမအတွက်ဆုတောင်းပေးဖို့အားပေးခြင်းပါတယ်ကျွန်တော်အတွက်လည်းဆက်ပြီးဆုတောင်းပေးပါကျွန်တော်မိသားစုအတွက်ဆက်ပြီးဆုတောင်းပေးပါဘုရားသခင်ကကြီးသောအမှုကိုပြုတဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ဘုရားရှင်ကကောင်းမြတ်တဲ့ဘုရားသခင်ဖြစ်တယ်။လမ်းမလျှောက်တတ်တဲ့သူလမ်းလျှောက်စေသောဘုရား။သေသောသူကိုလည်းပဲသေခါနီးဖြစ်သောသူကိုလည်းပဲကျမ်းမာခြင်းပေးတော်မူသောဘုရား။ဒါဆိုရင်အားပေးခြင်းနဲ့သင်ရဲ့အခက်အခဲပြဿနာဘလောက်ပဲများပါလိမ့်စေ။ဘုရားသခင်ဒီအဲ့ဒီအခက်အခဲပြဿနာတွေကိုအောင်မြင်ကျော်လွှားဖို့ရန်အတွက်တင်နဲ့အတူရှိတဲ့ဘုရားသခင်ဖြစ်တယ်။လိုက်ဆိုရအောင်မဆိုးရင်နေငါသည်သင်ဘက်မှာရှိ၏မကြောက်နဲ့သင်ဤဘုရားသခင်